Okay TBH Labs နေကြိုဆိုပါရစေအခုလက်ရှိ phone industry ထဲမှာဘာတွေဖြစ်နေလဲပေါ့နော်အပေါ်ရင်တွေးကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဘာမှတော့ဖြစ်မနေဘူးနည်းနည်းတော့ပြင်းစရာကောင်းနေသေးတယ်ဒါပေမဲ့မတိမတာနဲ့ပြောင်းလဲလာတာလေးတွေကျွန်တော်ခံစားမိတယ်ပေါ့နော်ဆိုတော့ထင်အောင်ထင်မှားဖြစ်စေနိုင်တဲ့ကိစ္စမျိုးလေးတွေလည်းရှိတယ်အဓိကကတော့ mid range phone တွေနဲ့ flagship phone တွေနဲ့ဂျားတွေကကွာဟချက်မှာပြောတာဆိုတော့အဲ့ဒါတွေအကြောင်းကိုကြော်ညာလေးပြီးရင်ဆက်ကြည့်လိုက်ရအောင်ဆိုဘာမှမပြောခင်ကျွန်တော်တို့ history လေးနည်းနည်းတွားရမယ်ပေါ့နော်ဟိုးရှေတုန်းကဆိုတာလွန်ခဲ့တဲ့ 3-4 နှစ်လောက်တုန်းက tech လောကမှာဆိုတော့ဒါအကြာကြီးကြာခဲ့ပြီပေါ့နော်အဲ့တုန်းက flagship phone တွေဆိုတာအခုလိုမျိုးမဟုတ်သေးဘူး flagship phone ဆိုတာဖုန်းထုတ်တဲ့ company ရဲ့အကောင်းဆုံးဆိုတာတွေကိုစုထားတဲ့ product အပြင်ဘာမှမပို့ဘူးဥပမာ OnePlus လို company မျိုးတောင်မှ flagship ကလာထုတ်မယ်ဆိုတာကနေပြီးတော့ flagship ဘက်ကိုကူးလာသေးတာပဲပေါ့နော်ပြောချင်တာက company တိုင်းမှာ flagship product တွေအများကြီးထုတ်တယ်အဲ့ဒီ product တွေအကုန်လုံးကလည်းရိုးရိုးရှင်းရှင်းပဲအကောင်းဆုံးဆိုတဲ့ build quality အကောင်းဆုံးဆိုတဲ့ material ပြီးတော့သူများနဲ့မတူတဲ့ကွဲပြားတဲ့ design တွေနဲ့တွေ့ရတယ်ဖုန်းတွေကရိုးရှင်းကောင်းရိုးရှင်းနေလိမ့်မယ်ဒါပေမဲ့ flagship ဖြစ်ပါတယ်ဆိုတဲ့ခံစားချက်ကိုရဖို့အတွက်သူတို့မှာသုံးထားတဲ့ parts တစ်ခုချင်းစီကိုတခြားဖုန်းဥပမာ mid range ဖုန်းတွေနဲ့မတူအောင်တမင်လုပ်ထားတယ်အတိအသာဆုံးအပိုင်းတွေက display တို့ camera တို့ speaker တို့အဲ့ကောင်တွေကတခြားဖုန်းတွေထက်အများအားပိုကောင်းတဲ့ဟာကိုသုံးတယ် flagship ဖုန်းမှာဆိုတာတိကိုတိတာစေတဲ့flagship ဖုန်းတွေမှာပါတဲ့ feature လေးတွေလည်းရှိတယ်ပေါ့နော်ဥပမာ wireless charging တို့ haptic feedback ကိုပိုကောင်းတာတို့ဒါတက်ပိုတာဆိုလို့ရှိရင် hardware dependent feature တွေကိုထည့်ပြီးတော့အပြိုင်ဆိုင်လုပ်လာတယ်ဥပမာအဖြစ်reverse wireless charging တို့ high res stereo speaker တို့ 120Hz OLED display ဘာညာပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒီကောင်တွေကိုထည့်ပြီးတော့ flagship phone ချင်းချင်းပြိုင်ကြတယ်ပြီးတော့အဲ့ဒီ company တွေကထုတ်ထားတဲ့ mid range phone တွေနဲ့လည်းကွဲထွက်နေအောင်လို့တမင်လုပ်ထားတာလေးတွေရှိတယ်ဒီနေရာမှာပြောချင်တာတချို့သော feature တွေက flagship feature အနေနဲ့ပဲဆက်ရှိနေတဲ့ကောင်တွေပါအခုချိန်ထိ flagship feature ဖြစ်နေတဲ့အထက်မှာဘာပါလဲဆိုတော့ wireless charging haptic feedback ကောင်းတဲ့ haptic feedback ကိုပြောတာပြီးတော့ high res stereo speaker အဲ့ကောင်တွေကအခုချိန်ထိ flagship feature ဖြစ်နေတော့မယ် IP rating လည်းပါသေးတယ်ဟို IP53 လောက်ကိုစကားနဲ့ထည့်ပြောတာမဟုတ်ဘူးဗျာ IP67အနည်းဆုံးပေါ့နော်67 68အဲ့ဝင်ချင်ကိုပြောတာအဲ့ဒါတွေကတုံတုံ mid range phone တွေဘက်ကိုများများဆဆရောက်မလာနိုင်ဘူးဒါပေမဲ့အဲ့ဒါတွေမရောက်လာလို့mid range phone တွေကိုသူတို့ကပစ်ထားတယ်တော့လည်းမဟုတ်ဘူးလောက်တာတော့လုပ်ပေးတယ်ဥပမာအဖြစ်ဗျာအခုခေတ် mid range phone တစ်လုံးမှာအနည်းဆုံး 90Hz OLED display လောက်ကတော့ဒါမျှော်လင့်လို့ရပါပြီတချို့ဖုန်းတွေမှာဆိုလို့ရှိရင် stereo speaker တွေ under display fingerprint scanner တွေအဲ့ဒါတွေကိုပါထည့်ပေးတဲ့ခေတ်ရောက်နေပြီအဲ့ဒါတွေထည့်ပေးတာကောင်းပါတယ်ဒါပေမဲ့အဲ့လို feature တွေကဘလောက်ပဲ mid range ပုံကိုရောက်လာပါစေ flagship ကတော့ flagship ပဲ flagship ကအများနဲ့ပိုကောင်းနေမှာဒီ feature ပါတာချင်းအတူတူပေါ့နော် flagship ကဟာကိုသွားရှင်လို့မရဘူးအဲ့ဒါကိုတူတူများများသတိမထားမိတဲ့ကြောက်အထူးသဖြင့် display လို့ဟာမျိုးမှာသိတာတယ်ဗျာ OLED 120Hz နော်စာရွက်ပေါ်မှာကြည့်လိုက်ရင်တော့အတူတူပဲဒါပေမဲ့ flagship ခံစားချက်ကတော့ရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ display အမျိုးအစားကွာတယ်ပေါ့နော်သူရဲ့ panel ကွာတယ်အဲ့မှာ brightness ဘိုင်းမှာအားနည်းနေတာမျိုးcolor accurate မဖြစ်တာမျိုးစုံရှိနိုင်တယ်ပေါ့အဲ့လိုပဲ stereo speaker တွေပါလာတယ်ဒါပေမဲ့ဖြစ်ကလက်ဆန်းများသီးလားဟိုပါတယ်ဆိုရင်လေးပဲပါတာတွေကများတယ် stereo separation မကောင်းတာတို့ secondary speaker အတန်ထွက်တဲ့ဆိုရင်လေးထွက်တာတို့အဲ့ဒါလေးတွေပေါ့နော်တမင်ကိုရှော့ထားတာ flagship နဲ့ကွက်ကွက်ပြားပြားဖြစ်နေအောင်တမင်ကိုရှော့ထားတာပေါ့နော်ပတ်စံချွေတာကျင်တာလည်းပါတာပေါ့ဗမာသိတာလဲဆိုလို့ရှိရင်အခုနောက်ပိုင်းမှာအသေးအတန်ပြန်ထည့်လာတဲ့အသေးအတန်ခစ်စားလာတဲ့ brand collab တွေ flagship ဖုန်းတွေအနေနဲ့ကတော့အခုကင်မရာဘိုင်းပေါ့နော်အဲ့ဒီကောင်ကိုတခြား company တွေနဲ့ပေါင်းပြီးတော့လုပ်တဲ့ collab တွေကအခု trendy အဖြစ်ဆုံးဥပမာ Leica တို့ Hasselblad တို့အဲ့ကောင်တွေကနာမည်ကြီး company တွေနဲ့ပေါင်းထုတ်ကြတယ်ပြီးတော့ speaker တွေဆိုရင်လည်းအဲ့လိုပဲ branding တွေနဲ့ဥပမာ AKG တို့ Harman Kardon နဲ့ JBL တို့မျိုးမျိုးရှိတယ်အဲ့ဒါတွေကဖုန်းလောကတွေကိုအခုမှပြန်ခစ်စားလာတာပေါ့နော်တကယ်တမ်းကတော့ဟိုးရင်ကတည်းကဒါမျိုး brand တွေနဲ့ပေါင်းပြီးတော့ collab လုပ်တဲ့ကိစ္စရှိပြီးသားဥပမာအဖြစ် HTC ကBeats Audio နဲ့တွဲတာမျိုး LG ကBang & Olufsen နဲ့ပေါင်းတာမျိုးတကယ်တမ်းကအဲ့ဒါတွေပေါင်းလိုက်ခြင်းကအများကြီးမထူးဆန်းသွားစေဘူးဥပမာဗျာ Leica နဲ့ပေါင်းထုတ်လိုက်လို့အဲ့ဒီ camera module တစ်ခုလုံးက Leica အထုတ်ထားတဲ့ဟာမဟုတ်ဘူး Harman Kardon နဲ့ပေါင်းထုတ်ထားလို့အဲ့ဒီ speaker Harman Kardon ရဲ့ speaker မဟုတ်ဘူးတို့ကကျွန်းလို့တယ်ဆိုရင်တော့လေးလောက်တာဒါ branding ရလည်းပို့ပြီးတော့နာမည်ပို့တတ်တယ်လို့လူတွေရဲ့စိတ်ဝင်စားမှုကလည်းပို့ပြီးတော့ရနိုင်လို့နှစ်ဦးနှစ်ဖက်ပေါ့နော် collab လုပ်တဲ့ brand နှစ်ခုစလုံးအတွက်ပိုကောင်းသွားစေလို့သူတို့ယူဆလို့သူတို့လုပ်တာ marketing နဲ့တာအများကြီးပိုမကောင်းသွားဘူးအဲ့လိုပေါင်းလိုက်တဲ့အခါမှာပေါ့နော်အဲ့ဒီ brand တွေရဲ့ signature အရသာလေးတချို့ခံစားရမယ်ဗျာဥပမာအဖြစ် OnePlus ဖုန်းတွေမှာဆိုရင် Hasselblad camera တွေမှာပဲရတဲ့ ratio တချို့ကို
OnePlus မှာရအောင်ထည့်ပေးထားတာမျိုးတွေရှိတယ် Hasselblad touch လေးပေါ့နော်ဒါပေမဲ့ကိုယ့်ဘာသာကိုပြန် crop လုပ်လိုက်ရတာပဲပေါ့နော်အပြီးတော့ Leica နဲ့ပေါင်းထုတ်တာဆိုလို့ရှိရင် Leica ရဲ့color science ပေါ့နော်အဲ့ဒီအယူဆလေးတွေအနည်းနဲ့အများပေါ့အနေနဲ့အများပါမယ်ပေါ့ဒါလောက်ပဲအဲ့လိုမျိုး brand collab တွေလုပ်လို့တခြားဖုန်းတွေထက်အများကြီးပိုကောင်းသွားတယ်ဆိုတာမျိုးအခုထိတော့မတွေ့ဘူးသေးဘူးအဲ့လိုမျိုး brand collab တွေက illusion တစ်ခုပေါ့နော်ဟိုထင်အောင်ထင်မှားဖြစ်စရာတစ်ခုပေါ့ flagship ဖုန်းတွေမှာပဲတွေ့ရတယ်ဆိုပြီးတော့နောက်ပိုင်းမှာ mirror shade ဘက်ပါတကောင်နဲ့ဖြည်းဖြည်းဆင်းလာတယ်ဥပမာအဖြစ် Redmi Note 11 series မှာဆိုလို့ရှိရင် JBL June stereo speaker ထည့်ပေးထားတာကိုကြည့်ကြည့်ပေါ့အဲ့လိုမျိုး brand တစ်ခုနဲ့ပေါင်းလိုက်တဲ့အတွက်လူတွေရဲ့စိတ်ထဲမှာနေရာယူသွားတယ်ဒီမှာပြောချင်တာပါလဲဆိုတော့အရင်တုန်းကအဲ့ဒီ branding တွေက flagship မှာပဲရှိတာဆိုလိုချင်တာJune by JBL တို့ Leica camera တို့ Hasselblad camera တို့အဲ့ဒါမျိုးတွေက flagship မှာပဲရှိတယ်ဆိုတော့အခြေအနေကနေပြီးတော့အခု mirror ကိုရောက်လာတော့ flagship လို့ပဲကောင်းမှာပဲလို့လူတွေကတွေးကြတယ်ပေါ့နော်အဲ့ဒါကို selling point အနေနဲ့လုပ်ပြီးတော့ရောင်းတယ်ဒါကျွန်တော်အနေနဲ့မှာအဲ့ဒါကိုထင်အောင်ထင်မှားမျှော်လင့်ချက်ပေးတယ်လို့ထင်တယ်ပြီးတော့ဒါက flagship နဲ့ mirror နဲ့ကိုထပ်ပြီးတော့ခွဲခြားတဲ့အလွှာတစ်ခုလည်းဖြစ်လာတယ်ဥပမာအဖြစ် flagship series ဖြစ်တဲ့ Xiaomi 12 Pro series မှာကျတော့Harman Kardon က June နဲ့ speaker တွေကိုထည့်ပေးထားတယ်။ Okay ဆိုတော့အဲ့လိုမျိုးတွေဟိုထင်အောင်ထင်မှားမျှော်လင့်ချက်တွေပေးလို့ဒီဖုန်းတွေကမကောင်းလို့ပြောချင်တာတော့မဟုတ်ဘူး။ကျွန်တော်အဲ့လိုထိုင်ပြီးတော့ဟိုထိုင် rose နေတာမဟုတ်ဘူးပေါ့နော်။ဘလို့လှည့်ထားတယ်ဆိုတဲ့ဟာလေးကစိတ်ဝင်စားဖို့ကောင်းတယ်အသေးလေးစိတ်တယ်။ flagship ဖုန်းတွေမှာပဲတွေ့နေကြ feature တချို့တွေ့နေကြ branding တချို့ကို mirror ဖုန်းတွေစီကိုတည်လာပေးတယ်။ mirror ဖုန်းတွေကပိုကောင်းလာပြီဆိုပြီးတော့စာရွက်ပေါ်မှာကြည့်လိုက်ရင်ပို့ပြီးတော့ဟိုတက်မက်စရာလေးပေါ့နော်အဲ့လိုမျိုးဖြစ်အောင်လုပ်ပေးတယ်။တကယ်ကျွန်တော်သုံးကြည့်တော့အများကြီးတော့ပို့ထိုးမလာဘူး mirror လောကဥပမာ OLED display ပါတယ် high refresh rate ပါတယ် stereo speaker ပါတယ်ဒါပေမဲ့ပါတယ်ဆိုပေမဲ့အဲ့ဒီ experience ကိုကောင်းကောင်းအပြည့်အဝအသုံးချလို့မရဘူး flagship နဲ့ specification မှာဟိုစာရေးထားတာချင်းကတူတယ်ဆိုပေမဲ့တကယ်တမ်းကမတူဘူးပြောရင်ဈေးကလည်းအဲ့လောက်မှမကြီးတာပေါ့နော် quality ကတော့အနေနဲ့အများတော့ short ထားမှာပေါ့ဒါပေမဲ့ short ထားတယ်ဆိုတဲ့ဟာကိုမသိတာအောင်လုပ်တယ်ဗျာသိလားပြီးတော့အဲ့ဒီ short ထားတဲ့အပိုင်းတွေကိုပေါ့နော်ပြန်ပြီးတော့ကာကွယ်တဲ့အပိုင်းလေးတွေရှိတယ်ဥပမာအဖြစ် display တွေက flagship တွေမှာတော့မကောင်းတဲ့ panel တွေသုံးတယ်ဆိုတော့တချို့ဖုန်းတွေမှာ battery ပိုစားတာမျိုးတွေရှိတယ်ဆိုတော့ battery ကိုပိုခံအောင်လို့ဒီ display ကနေ power ပိုစားနေတာတို့ SoC ကတိတ်ပြီးတော့ efficient မဖြစ်တာတို့အဲ့ဒါတွေကိုကာဖို့အတွက် battery ကြီးကြီးထည့်တယ် battery များများပါတာကိုအားသာချက်တစ်ခုအနေနဲ့ကြော်ညာတယ်ဆိုလိုချင်တာက mirror phone တစ်လုံးပေါ့နော်အဲ့ဒီ mirror phone တစ်လုံးရဲ့ 9000 mAh ပါတာက flagship phone တစ်လုံး 9000 mAh ပါတာနဲ့မတူဘူးဗျပြီးတော့ battery များရုံနဲ့မဟုတ်ဘူးပေါ့နော်အားသွင်းတာကိုလည်းညံတယ်ပေါ့အဲ့လိုမျိုးလုပ်လိုက်တဲ့ခါကျတော့ကျန်တဲ့အားနည်းချက်တွေတိတ်ပြီးတော့လူမမြင်တော့ဘူးပေါ့တကယ်တမ်းကတော့အားနည်းချက်ကိုဖာထားတဲ့ကိစ္စအဲ့ဒီဖာထားတဲ့ကိစ္စကအားသာချက်လိုမျိုး marketing လုပ်တယ်အဲ့လိုမျိုးပြောချင်တာပြီးတော့ရှိသေးတယ် RAM အများကြီးပါတယ် RAM အများကြီးပါတယ်ပေါ့နော်အဲ့ဒါကိုလည်းအားသာချက်အနေနဲ့ထုတ်ကြွားကြတာများတယ်တကယ်တမ်းက RAM အများကြီးပါတယ်ဆိုတာတချို့နေရာတွေမှာလိုအပ်လို့ထည့်ပေးရတာမျိုးလေးတွေရှိတယ်ဥပမာ camera RAM အများသုံးဖို့လိုတာမျိုးဒါမှမဟုတ်တခြားသော performance အတွက် RAM ကလိုအပ်လို့ထည့်ပေးရတာမျိုးအဲ့ဒါကို selling point အနေနဲ့ထည့်ပြောတာရှိတယ်တချို့ကြတော့လည်းလိုအပ်လို့ထည့်ပေးရတာမဟုတ်ပေမဲ့ RAM ကများနေလဲ SoC ကမကောင်းတော့ဘာမှမထူးဆိုတဲ့အပိုင်းလေးတွေလည်းရှိတယ်သူတို့ကကြော်ညာလို့ရှိရင်ကြတော့ဒီလောက် RAM ပါလို့ဖုန်းကဒီလောက်သုံးလို့ကောင်းတာပါဆိုပြီးတော့ကြော်ညာတယ်ပေါ့နော်အဲ့ဒါကြီးကတော့မဟုတ်သေးဘူးဆိုတော့ဗျာဒီဘက်မှာအနှစ်ချုပ်ပြောချင်တာက mirror phone တွေကအရင်ထက်ပိုကောင်းပါတယ်ဆိုပြီးတော့ခံစားချက်မျိုးရအောင်လို့လုပ်ပေးထားတာကျွန်တော်ဂျာထဲမှာဖုန်းတွေမကင်ပြဘူးပေါ့နော်တစ်နှစ်လောက် review တွေမလုပ်ဖြစ်ဘူးဆိုတော့ကျွန်တော်ပြန်ကင်တဲ့အချိန်မှာဖုန်းတွေကဒီအထူးသဖြင့် mirror တွေကအရင်ကထက်ပိုကောင်းလာလားဆိုတော့အတိုင်းအတာတစ်ခုထိတော့ပိုကောင်းလာတယ်ဒါပေမဲ့ flagship phone feature တွေကိုတော့ဘယ်တော့မှမမှီဘူးဆိုတာကိုတော့သိစေချင်တယ်ပေါ့နော်အမှီရင်လည်း flagship ဆိုတာဘာလို့ရှိနေတော့မှလဲပေါ့မှီသေးရောင်လှည့်စားတိုင်းအဟောက်ကြီးမထင်ဘူးပေါ့နော်ပြီးတော့တစ်ခုရှိသေးတယ်ဒီ mirror phone တွေကပေါ့နော် 90Hz လောက်တွေထည့်ပေးလာတဲ့အခါကျတော့အရင်တုန်းက 60Hz နဲ့သုံးနေတဲ့သူက 90Hz ကိုပြောင်းသုံးလိုက်တဲ့အချိန်မှာပို့ပြီးတော့ smooth ဖြစ်တယ်ဆိုတဲ့ခံစားချက်မျိုးကိုပေးတယ်အဲ့ဒါက SoC ဒီတစ်ခုတွေသုံးထားတဲ့ဆိုရင်တော့မှပဲအဲ့လိုလေး scroll လုပ်လိုက်လို့ရှိရင်touch ကောင်းတယ်ဆိုပြီးခံစားချက်မျိုးလေးတွေဖြစ်စေတယ်ဗျာတကယ်လည်းပိုကောင်းပါတယ်သုံးလို့ experience ပိုကောင်းပါတယ်ဒါပေမဲ့တကယ်မြန်သွားတာမဟုတ်ဘူးလူတွေထင်အောင်ထင်မှားဖြစ်စေနိုင်တဲ့ကိစ္စတွေကိုပပနက်နက်လေးနဲ့ဒါတိတ်ထားတာပေါ့နော်အဲ့လိုမျိုးလုပ်ထားတဲ့ခါကျတော့အမြင်မှားသွားတတ်တာမျိုးလေးတွေရှိတယ်ဥပမာဖုန်းကကောင်းတဲ့တော့မကောင်းနေဘူးပေါ့နော်ဒါပေမဲ့ဈေးတန်းတစ်ခုမှာပါလေးမရှိတဲ့ feature တွေတော့ပါတယ် basic ဖြစ်တဲ့ဟာတွေမပါဘူးဒါပေမဲ့good to have ဒီပေါ့နော်အဲ့ဒီ feature တွေပါတယ်အဲ့လို feature တွေပါတဲ့အတွက်ဒီဖုန်းကတခြားဖုန်းထက်ပိုကောင်းပါတယ်ဆိုတဲ့အမြင်မျိုးဖြစ်သွားစေတယ်တစ်ခါတလေကြားလို့ရှိရင်အဓိကကတော့အဲ့ဒီ marketing technique တွေကဒီဈေးရယ် feature ရယ်အဲ့နှစ်ခုကိုရှင်ပြီးတော့ရွေးပြီးတော့ဝယ်တတ်တဲ့သူတွေအတွက်ပေါ့နော်အဲ့ဒီသူတွေအတွက်မှာ efficient ဖြစ်တယ်ပေါ့အလုပ်ဖြစ်တယ်လို့ပြောရမှာပေါ့နော်ဒါပေမဲ့တစ်ခါတလေကြားလို့ရှိရင်
feature ဆိုတဲ့ဟာတွေကင်မရာဘယ်လောက် megapixel ဆိုတဲ့ဟာတွေ battery ဘယ်လောက်ဆိုတဲ့ဟာတွေထက် experience ကပို့ပြီးတော့အရေးကြီးတယ် mirror ရှိမှာပါလေးရှိတဲ့အပိုပေါ့နော် bling feature တွေကအသုံးမဝင်တာမျိုးအသုံးမချဖြစ်တာမျိုးအဲ့မျိုးတွေပိုများတယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲလက်ရှိ mirror phone တွေကလွန်ခဲ့တဲ့တစ်နှစ်က mirror phone တွေနဲ့ပို့ပြီးတော့ထူးခြားပြီးတော့ကောင်းလာတယ်ဆိုတဲ့အရာပေါ့နော်ခင်ဗျားတို့အမြင်လေးတွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့